เนาะอารมณ์มีล่ะบ้างเจ้านามเอกกูเจ้านามพี่ป่ะเลยเจ้านามเซนวิสเซนอินจิเนียร์ซอฟต์แวร์เทรนนิ่งเซ็นเตอร์อ่ะเอ็นสุดท้ายเดียวบ้างเจ้านามเอกอุดมการณ์ทุกอย่างเป็นสกันนี่เบียวอารมณ์จุดสุดบ้างเลยแกที่นี่ดีดูนี่เนี่ยนอกจากเป็นสติวเซลล์แล้วบ้างไหมแกที่มาเอามาเชียร์ปงลิวแล้วมีเสียอ๋อแกที่มาจีเมสุยเนี่ยเจ้ารู้ปุ่มมาส่งบาสเวมเลยสุยดีอุดมยาบ้างสิเจ้ารู้บ้างสกูยินซาเบียวสวยบ้างไหมแกตัวเย่ไซก
ကျွန်တော်တို့အဲ့ဒါလေးကိုဆွဲမယ်ကျွန်တော်ဒီကနေ့ပါပြောင်းလိုက်မယ်ဆိုရင် sunwest isometric လည်းမျိုးပြောင်းလိုက်မယ်ပြီးတော့ကျွန်တော်ဒီကနေ့ပြောင်း bounce ကိုလည်းမျိုးယူလိုက်ပါမယ်ကဲတော့ကျွန်တော်ဒီမှာ click နေမယ်click နေပြီးအချိန်ကြာရင် tab ကြီးပဲတောင်းအောင်ဒီမှာ 50 ပြီးတော့ tab wind down block တောင်းမယ်ဆိုရင်ဒီမှာ 40 ပြီးထားပါတယ် 40 enter okay ပြီးရအောင်မှာတော့ကျွန်တော်တို့ဒီမှာ Z အတိုင်းအမြင်က block တောင်းမယ်ဆိုရင် စုပေါင်း ဒီမှာ 50 ရှိရဲ ဒီမှာ 30 ရှိတယ်ဆိုတော့ ကျွန်တော်တို့ 60 တောင်းအောင်မှာဖြစ်ပါတယ် ကဲပေါ်ရွှေ့ပြီးတော့ 60 ရဲလိုက်မယ် enter okay ကျွန်တော်ဒီမှာ layer လေးကျွန်တော်နည်းနည်း create လုပ်လိုက်ပါအောင်မယ် တမူလဲဒီ layer ကိုပဲကျွန်တော် color change လိုက်မယ်
Radius က 20 ပါ enter ပြီးတော့ဒီဘက် height ကဘယ်လောက်သွားမလဲဆိုရင် 50 သွားမယ် enter ပြီးတော့ကျွန်တော်သူ့ကို union လောက်လိုက်မယ် okay union မလုပ်ခင် ဘာ လုပ်လိုက်မလဲ ဆိုရင် ကျွန်တော်ဒီကနေပြီးတော့ cylinder လေး ထပ်ဆွဲ လိုက်ပါဦးမယ် ဘာ ကြောင့် ဆို အပေါက် ပေါင်း အောင်မှာ ဖြစ် တဲ့ အတွက် ကြောင့် လို့ ပါ okay click နေမယ် သူ့ရဲ့ radius က ဘယ်လောက်လဲ ဆိုရင် 10 enter okay ကျွန်တော် ဘက် မှာ နေတယ် ကျွန်တော်ဒီကနေပြီးတော့ exit end point ယူမယ် mouse ကိုဒီဘက် ပြင်ပြီး ဆွဲ ထုတ် လိုက်ပါမယ် ကဲတော့ union လောက်အောင် ဒီ G နဲ့ဒီ G union လောက်အောင် space bar ပြီးတော့ကျွန်တော် subtract လောက်အောင်မှာ သူကနေပြီးမှာ space bar နေမယ် သူ click နေပြီးတော့ subtract လောက်မယ် ဆို ပေါက်သွားပြီ အဲ့တော့ဒီပုံစံ 20 နဲ့သွားနေစရာမလိုပါဘူး အမှန်တကယ် ကျွန်တော် undo လုပ်လိုက်မယ် အဲ့တော့ subtract လောက်မှာက ကျွန်တော်တို့ ဒီတစ်ခုနဲ့ဒီတစ်ခုကနေပြီးမှာ space bar သူ subtract လောက်မယ် click အဲ့ဆိုရင် automatic ကို union ဖြစ်သွားပါပြီ အဲ့တော့ step တစ်ခုယူသွားပါဘောနော် แกอ่ะบีเนี่ยนอกมาတော့ကျွန်တော်ဒီကနေ့ဘာလုပ်လိုက်မလဲဆိုရင်ဒီမှာနည်းနည်း imprint command လုပ်မယ် imprint ဒီဘာလုပ်ပြရလဲဆိုရင် 3D object ဒီမှာ tattoo လို့ပါပဲ 2D object နဲ့ကျွန်တော်တို့ 3 object ကိုတစ်သားနဲ့ဖြောင်းလုပ်ပြီးလားပါ okay ကျွန်တော်ဒီနေ့ line command လေးယူမယ် ဘာကြောင့်အလိုလုပ်နေရလဲပေါ့နော် ကျွန်တော် escape နေပြီးပြမယ် ကျွန်တော်ဒီကနေ hotage တုံးချင်တာပါ okay ကျွန်တော်ဒီအနားလေးကို click နေမယ် ပြီးတော့သူ့ကိုကင်ပြီးတော့ဘာလုပ်လဲဆိုရင်ဒီမှာ 25 ရွေ့မယ်ဆိုရင်သူဒီ hold အစွမ်းသားနေရွေ့နေတာဖြစ်ပါတယ် အဲ့တော့ကျွန်တော်အဲ့ပုံစံမလိုချင်ဘူး ဒီမှာအရာလေးတစ်ခုပေးချင်ပါတယ် ဆိုအဲ့ကြောင့်ကျွန်တော်ဒီကနေ့ပြီးတော့ဘာလုပ်လဲမလဲဆိုရင် line command လေးယူမယ် mouse ကိုဒီဘက်ထားမယ်ဒီဘက်ရွှေ့ပြီးတော့ track လေးပေါ်လာရင် 50 ရိုက်မယ် enter ပြီးတော့ vertical အတိုင်းကျွန်တော် block သွားလိုက်မယ်ဆိုရင် 10 ရိုက်လိုက်မယ် enter sorry ကျွန်တော် block ရိုက်ရမယ်ဆိုရင် 15 ရိုက်ရမှာပါ ကဲကိစ္စမရှိဘူး ကျွန်တော်ဒီကနေ့ပြီးတော့ဘာလုပ်လဲမလဲဆိုရင် wireframe လေးပြောင်းမယ် ဒီမြင်းလေး select မှတ်ပြီးတော့အပေါ် 5 ရွှေ့လိုက်ပါမယ် okay အဲ့ဒါပြီးတော့မှာဒီမှာ 3 object ကတက်တက်ဖြစ်နေရဲ့ okay ma radius ka block thay bia mle so yin 21 thay bia me enter okay ra bia no ma jana hobe ma shi de circle le swe 64 swe
50 မိနစ်ဖြစ်မှာပါကဲမောက်ဆေးရွှေ့မယ်ပြီးတော့50မိနစ်အန်တာနေလိုက်မယ်ကဲအစင်ပြေပြီပြီးတော့ကျွန်တော်ဒီကြားမှာပေါက်လေးဖောက်လိုက်မယ်ကဲဘောက်စ်နဲ့ပဲဖောက်အောင်ပါကဲဘောက်စ်လေးယူမယ်ပြီးတော့ကျွန်တော်တို့ဒီအန်နေပြီးတော့ပါဆွဲမလဲဆိုရင်ဖောက်မဲกว่าဝဲရဘယ်နဲ့သွားမလဲဆိုရင်အောက်ကနေဆိုဒီမှာ16ရှိတယ်ဘယ်ဖန်းနေဆိုရင်17မှာရှိပါတယ်ကဲတော့ကျွန်တော်ဒီအန်နေပြီးတော့ temporary track ယူမယ်အကြောင်းကျွန်တော်ဒီအန်နေပြီးတော့ဒီ dynamic uses ကိုပိတ်လဲပါမယ်shift right click temporary track point mouse ကိုဒီမှာထားမယ်ပြီးတော့ဒီဘက်ရွှေ့ပဲ block ယူမှာလဲဆိုရင်12သွားမှာ12 enter ပြီးတော့အပေါ်ရွှေ့မယ် block ဆိုရင် 16 and enter ကဲကျွန်တော်တို့ box လေးရ box ဆမဲ့နေရာရရှိပါပြီကဲဒီမှာ dimension ပြနေရာ block သွားပေးရမလဲဆိုရင်တွေ့ကြည့်ရအောင်60ထဲကနေအစွဲ66ထဲကနေပါလို့ရမလဲဆိုရင်ကျွန်တော်ဒီကနေပြီးတော့20နဲ့မှ4နှုတ်ပြရမှာဖြစ်ပါတယ်အဲ့24ဆိုရင်ဒီမှာ20နှစ်ကြံပါပါ sorry ဒီမှာ20နှစ်မှာ4နှုတ်မယ်ဆိုရင်40နှစ်ကြံပါပါအဲ့တော့ကျွန်တော်ဒီကနေပြီးတော့40နှစ်နေလိုက်မယ်ပြီးတော့ tab key ဒီကျဲတော့ကျွန်တော်က power မှာဖြစ်တဲ့ကြောင့်မလို့အဆုံးထိရွှေ့လို့ရတယ် click နှိပ်မယ်ပြီးတော့အုပ်အပြင်ထိထုတ်လိုက်ပါမယ် okay အဆင်ပြေပြီကျွန်တော်ဒီကနေပြီးတော့ subscribe လုပ်လိုက်မယ်အဲ့တော့ GU ဆက်လက်မှတ်မယ် space bar ပြီးတော့ TU ဆက်လက်မှတ်မယ် space bar ကဲပေါက်ဖြစ်သွားပါပြီကဲ one more time ကျွန်တော်ဒီကနေပြီးတော့ fill လိုက်ယူမယ် fill h ကိုယူမယ်ကဲ fill လက်ကဒီမှာ block အောင်ဆိုရင်သူက16နဲ့လောက်အောင်ပါကဲကျွန်တော်ဒီကနေပြီးတော့ click နှိပ်မယ် click နှိပ်မယ် okay radius အရင်ဝင်လိုက်ပါဦးမယ် radius က block လဲဆိုရင်16ပါ enter ပြီးရင်ဒီမှာ click နှိပ်မယ်ဒီမှာ click နှိပ်မယ်ပြီးတော့ဒီမှာ click နှိပ်မယ် space bar and space barokay ဒီဟာဒီချားလေးရမှာဖြစ်ရမှာပါအဲ့တော့ဆက်လက်မှတ်ပြီးရင်ကျွန်တော်လေးရရွေးလောက်မယ်အော်လေးရရွေးဖို့တော့ခဏခဏမေ့နေပါတယ်အဲ့ကို့အနေနဲ့မမေ့ပါနဲ့ကဲအဲ့ဒါပြင်တော့မှာတော့ကျွန်တော်ဒီမှာစလင်ဒါနဲ့အပေါက်လေးဖောက်မယ်ကဲစလင်ဒါယူမယ်မောက်စ်လေးကိုဒီမျက်နှာပြင်မှာဆွဲမယ်အဲ့တော့ကျွန်တော်ဒီကနေပြဒါနေပြစကိုဖွင့်လိုက်ပါမယ်မောက်စ်ကိုဒီနှခမ်းမှာရွှေ့ပါစင်တာလေးပေါ်လာရင် click နှိပ်မယ် okay ဖောက်မဲ့ဟာကဒီမှာ radius block အောင်ဆိုပြီး6လို့ပြောထားတယ် 6 enter အပြင်ကြီးထုတ်မယ်ပြီးတော့ copy လေးပွားလိုက်ပါမယ်ဒီမှာ click နှိပ်မယ်ပြီးတော့ဒီ center မှာသွားပြောထားမယ်အဲ့တော့ subscribe လောက်အောင်ဒီကြီးဆက်လက်မှတ်မယ် space bar ပြီးတော့ဒီနှစ်ခုဆက်လက်မှတ်မယ် space bar အဲ့ဆိုပေါင်းလာပါပြီကဲပြီးတော့ကျွန်တော်ဒီကနေ့ဘာလုပ်မလဲဆိုရင် box ပုံစံဆွဲပြီးတော့ပေါက်ပြီးဖောက်အောင်ပါကဲဒီမှာလည်းခုနကပုံမှာပြခဲ့တဲ့ box လေးဆွဲမယ် box ဆိုပြီးရင်ဆွဲမလဲဆိုရင်ကျွန်တော်တို့ကဒီ corner quadrant ကနေပြီးတော့ဟိုဒီနာ quadrant ကြီးယူပါမယ်အဲ့တော့ဒီမှာ problem တက်နေတာဒီမှာ quadrant အမြင်မရဘူးကျွန်တော် override snap သုံးကြည့်ကြည့်အောင်အဲဒီကနေ quadrant လေးယူမယ
Pira tu ye adu graphic view pandi ba me. Kaya selama ya ang. Kaya dia ni more space kau jume. Okay, kalau alam bosan malu cium soye. Jadi kibu ane view base jalu ya barai. Enter. Pira more space kau jume. Selama me space ba. Alia uang me tuah cina ba. Alor enter ni leba. Kaya di dekat ni jangan di mana biar thame. Pira izi. Pira jangan di mana biar kelainan leme. Pira di mana awshui me. Pira isometric view lelu cina di mana kelainan leme. And space ba. Kaya jangan lucu nak lihat babi, lor dia lagi kena cari babi me. Kena jangan lu tuji model highlight lu dia apa nanti tu lah ba. Mungkin kalau kuah beli ya, ubi amnesun liat tu lihat ubi yang bukan mana.